ဆိုတော့လေရလေးဆင်းတဲ့ပတိပခါကတော်တော်လေးဆက်တွေ့နေတာတွေ့ရတယ်။လေရလေးဆစ်စီမံကိန်းနေမဟုတ်ပါဘူး။တချို့ဒီအာဟိုပေါ့နော် project ဖွံ့ဖြိုးရေး project အကြီးစားတွေအများစုအဖြစ်ဒါဟိုပတိပခါနဲ့ဆက်နွယ်နေတာတွေ့ရတယ်လို့ဒီပေါ့နော်ဒါဟိုပတိပခါအများစုကလည်းဒီတိုင်းရင်းသားလည်းနဲ့ကင်ဒေတာတွေထိန်းချုပ်လှုပ်ရှားသွားလာတဲ့ဒေတာမှတွေများတာပေါ့။ဆိုတော့ဟိုမှာအရှင်းဆုံးကြည့်ရရင်2017ကချင်းစစ်ပွဲကဒါตาเป็งเนี่ยมันนี่ซะล่ะเลยบอกย่ามาเนี่ยตาเป็งเยอะเลยสิเนี่ยอปอมาชื่อเนี่ย KIA ตัสคันทุกคู่ก็เหมี่ยวปိုင်းตายท้าบ่าတော့โคซุยาไปเหมี่ยวปိုင်းตายไปพี่ตัวอ่ะแผ่กันน่ะบ่นี่แผ่ผู้ไม่แผ่ผู้สู่ราเนี่ยซะเป็งสกาเนี่ยพี่တော့ตาติดขัดใจเนี่ย2017สิปวยก็อคุเฉิงที่ไม่ย่านไหนไปผิดตัวได้อนิท้าบ่เนาะ now โหสรอกดีๆยะไข่มาแล้วซินซาสิบ่อะยิงก็တော့ไม่ชื่อบ่เลยท้าไล่บ่တော့แต่ตะบาวะเปลี่ยนซาละโป๊เฉยว่าในญามาดิปฏิปักขะญาจีผิดล่ะเลยสรแล้วโหตะแกโหเล็ดตุ่ยมีเปลี่ยนนี่ท้าบ่เฟคขอรู้ไปสัตมาละ22เนี่ยนี่ก็ออนไลน์มาปิโลเกเรสิงขอมุญิ่มานี่ดิญามาနိုင်ငံอิบโหชุกไกนทาတော့สวนอินสีมันขั่นควဲมุปုံซันตุเตตนะสารันเมษက်ปวยมาทอกปะไล่ชินผิดไปดิဆိုတော့လက်ရှိတောင်မှဒီကချေ KIA တပ်စခန်းခုချီပွေမှာရှိတဲ့အချင်း KIA တပ်စခန်းခုကိုအစိုးရကဟိုစစ်တပ်ကဖယ်ခိုင်းထားတာရှိတယ်ဆိုတော့ဒီအဲ့ဒီ KIA တပ်စခန်းခုကချီပွေငယ်တန်ဘေးနားမှာရှိတယ်တိတ်မဝေးပေါ့လေအဲ့ဒီပတ်ဝန်းကျင်မှာဆိုရင်ဒါ rare art ပေါ့လေဒါဟိုကဟိုရှားပါးမြေတပ်ထုတွေတပ်ထုတွေနေအများကြီးရှိတယ်ဆိုတော့ဒါဒီချမ်းပြည်ပြောက်ပိုင်းမှာရှိကြည့်မယ်ဆိုရင်လုံခဲ့တဲ့အပတ်မှာပေါ့နော်ဒါရှမ်းပြည်မြောက်ပိုင်းဒါမူဆယ်ပေါ့ CMAC ပေါ့မြန်မာ China Economic Corridor ဘက်မှာဒါအများဆုံးပတိပခဖြစ်သွားတဲ့ဟာတွေရှိတယ်ဒါကတော့ဓာတ်ရိုက်တာမျိုးနဲ့ဆက်ဆက်သလားမဆက်ဆက်ဘူးလားဆိုတာကတော့နည်းနည်းပြောဖို့ခက်တယ်ပေါ့နော်ဒါပေမဲ့ဒါပတိပခဖြစ်ပြနေတဲ့နေရာအများစုကိုချုံငုံတုံးတက်ကြည့်လိုက်ရင်ဒါတဘာဝပြန်စားတာရှိတဲ့ပေါ်ကျွေးသွားတဲ့နေရာမှာဖြစ်တာများတယ်ပေါ့မြန်မာနိုင်ငံရဲ့စွမ်းအင်ဖွံ့ဖြိုးမှုနဲ့ငြိမ်းချမ်းရေးဖြစ်စဉ်ဟာဆက်ဆက်မှုရှိနေပြီးလက်ရှိအချိန်မှာတိုင်းသားဒေသအတော်များများမှာလက်နက်ကင်ပဋိပက္ခတွေဆက်လက်ဖြစ်ပွားနေစေဖြစ်တဲ့အတွက်လက်ရှိလှုပ်ဆောင်နေကြတဲ့ရေအားလက်စစ်စီမံကိန်းတွေကိုရပ်ဆိုင်ထားတဲ့လို့တိုင်းသားလူမျိုးများရေးရာစင်တာပြည်ထောင်စုမြန်မာနိုင်ငံ EMAC ကပြောပါတယ်ရှိနေတဲ့ဒီ climate စီမံကိန်းတွေကိုသူခုနဆရာဆလတ်တင်ပြတော့တယ်လို့ပေါ့နော်ဒါ arm conflict ပေါ့ဒီလက်နက်ကန်တိပခတ်ဖြစ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒါကခုနပြောတယ်လို့ပေါ့အကယ်၍ဒီစီမံကိန်းတွေကိုကျွန်တော်တို့ဆက်လက်ပြီးတော့လှုပ်ဆောင်သွားမယ်ဆိုရင်ဒါခုနပြောတယ်လို့ပဲဒီ conflict ဖြစ်နိုင်တယ်ပေါ့နော်ဒါကလက်နက်ကန်တိပခတ်ဖြစ်နိုင်တယ်ဒါအတွက်ကြောင့်ပဲဒီ UPC မှာငင်းချရေးဖြစ်စင်မှာဒါဆွေးနွေးဒီကိစ္စတွေကိုဆွေးနွေးပြီးမှဒါဒီစီမံကိန်းတွေကိုလှုပ်ဆောင်သွားဖို့လိုတာပေါ့နော်အကယ်၍ဘာမှတဘောတူးရင်ချက်မရပဲနဲ့ဒီစီမံကိန်းတွေကိုဆက်လက်ပြီးတော့လှုပ်ဆောင်သွားမယ်ဆိုရင်ခုနပြောတယ်လို့ပေါ့ဒါကကျွန်တော်တို့ငင်းချမ်းရေးဒီကျွန်တော်တို့မြန်မာပြည်ရဲ့ငင်းချမ်းရေးလဲငင်းချမ်းရေးကိုထိခိုက်နိုင်တယ်ပေါ့လော်ပီတက်ရေအားလက်စစ်စီမံကိန်းစတင်တိဆောက်ကဖြန့်ဖြူးပြီးတဲ့နောက်ဒေတာအတွင်းကလူမှုဘဝတွေဘလို့ရှိခဲ့တယ်လဲထိခိုက်မှုဆုံးရှုံးမှုတွေကဘာတွေလဲစတဲ့ကရားပြည်နယ်အတွင်းကကြုံခဲ့ရတဲ့အခြေအနေတွေကိုလဲခရီးနီအမျိုးသားတိုးတက်ရေးပါတီ KNPP ရဲ့ဒုတိယဥက္ကဋ္ဌခူးဦးရဲကအခုလိုပြောပြပါဗျမိုးပြေရေလောင်ကန်တမန်ကြီးကိုတိဆောက်ဖို့အတွက်လှုပ်တဲ့နေရာမှာဒေတာခံရဲ့အပြောအရတော့တော်တော်လေးနိမ့်နိမ့်နနာပြစ်ပြစ်ခတ်ခတ်ရှိခဲ့တယ်ဆိုတာကိုတော့ကျွန်တော်တို့သူတေသနာသူခုထဲမှာတွေ့ရတယ်ခြေရွာတွေအများပြားရွှေ့ပြောင်းခံရတယ်ရေလွမ်းလို့နစ်မြုပ်သွားတာရှိတယ်လေယာဉ်မြေတွေပျောက်ဆုံးသွားတာရှိတယ်အဲ့ဒီအတွက်ရောကြည့်မရပါဘူးကျွန်တော်ကိုယ်တိုင်း2013ခုနှစ်မှာအဲ့ဒီဒေသဖက်ကိုကျွန်တော်အေလေကန်ဘူရဲ့ရေကတာရဲ့အရှိအနောက်ကျွန်တော်ရောက်ပါတယ်ကြည့်ပါရှစ်ဖက်မှာတော်တော်များများမျက်စိတတိုက်တွေမရှိဘူးမြင်မရဘူးပေါ့ဗျာအဲ့တော့ကြည့်ပါအဲ့ဒီမှာရှိတဲ့ဟာတွေကဟိုဒီဇယ်သုံးဓာတ်ရှိသုံးမီးဆက်တွေပဲအသုံးပြုနေစေဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီဟာလဲကျွန်တော်ရဲ့ဟိုနိမ့်နာမှုပေါ့ဗျာအဲ့တော့တစ်ဆက်တစားလည်းပြောရမယ်ဆိုလို့ရှိရင်တော့ခုနလော်ဘီတာဆက်ယုံတိဆောက်လုံးကလည်းဆက်ယုံရဲ့လုံယုံရေးကိုအကြောင်းပြုပြီးတော့လော်ဘီတာနေနာတဝိုက်ကကြေးရွာတွေကိုလည်းရွှေ့ပြောင်းလိုက်တာရှိပါတယ်။အာ
နေရာကတော့ဟိုနှွှေပါဒီနှွှေပါလို့ဆိုရကအပြောလွယ်သလောက်စနစ်တကျတောင်းဝယူတောင်းခံမှုမရှိတဲ့အတွက်ကြောင့်မလို့နေသားကကြည်ရသူရသားတွေဟာအတော်လေးကတင်လိုက်တာဖြစ်ပြီးလောက်ကရောက်ပါတယ်အရိကဒေတာကန်တွေဟာအခုဆိုရင်နေရအတော်များများမှာပြန့်နှံ့ပြီးတော့နေထိုင်တဲ့လူတွေဖြစ်သွားကြပြီလို့ခူးဦးရေကပြောပါတယ်။နောက်တစ်ခါကျွန်တော်တို့ဒီမျက်စိစေယုံကနေပြီးတော့ဖြတ်ဖြူးလိုက်တဲ့ဒီအာလျာစီတွေဟာကျွန်တော်တို့ပြည်နယ်မှာအဓိကခုနှစ်မြို့ကိုပဲပြောကြပါစို့ကျွန်တော်တွေ့ကြုံရပြောမှဆိုရင်နားတိုင်းမိတိုင်းမရှိဘူးဗျ။အိမ်တိုင်းမိမရဘူးဗျ။နော်လွယ်ကောဆိုတာကျွန်တော်တို့ပြည်နယ်မြို့တော်ပါအဲ့ဒီတော့1993အထိတောင်မှကျွန်တော်တို့တခြားမြို့ကိုခြုံချခြုံချမိဆွေပေးတာတွေတော့စတွေ့ရတယ်သို့တော့လိမ့်တဲ့မိတွေဟာခရမ်းချစ်ပေးအမှဲ့လို့ပဲဒါတော့ကျွန်တော်မြင်မြင်ပါအဲ့ဒီတော့ဒီကြားထဲမှာလည်းကျွန်တော်တို့ပြောရရင်တော့ကျွန်တော်တို့ KPP ရဲဘော်ရဲဘက်တွေလည်းပါမဟုတ်ရဒီလိုမန္တလေးဖက်ကတော့ဒီလောက်မဟုတ်ပြီမဲ့လို့ရန်ကုန်ဖက်ကိုဆွေတန်းတဲ့ဒါ line တွေကိုအခါအလင်းသိရင်ပွားပြီးတော့ data တွေကိုဖောက်ခွဲတာမျိုးတွေလုပ်တဲ့အစဉ်လာလည်းရှိခဲ့ပါတယ်။မကြောက်လဲဆိုရင်အဲ့ဒီနိနာဆုံးရှုံးမှုတွေကြောက်လူတို့ကိုစားမခံမရနိုင်လို့ဒီလိုဟိုပြောရင်တော့ဟိုဘုပ္ပကပြောနေပြောရတာအဖြစ်အမှောက်လုပ်ငန်းပေါ့နော်။ကျွန်တော်တို့ဖဲတော့အဖြစ်အမှောက်ရလို့တော့မခံစားဘူးပေါ့နော်။ကျွန်တော်ရဲ့နိနာဆုံးရှုံးမှုကိုကျွန်တော်တို့ဒီနည်းနဲ့ကျွန်တော်တို့လုံးမကျွန်တော်တို့လူသိသူသိလူမြင်သူမြင်ဖြစ်မယ်ဆိုတော့စဉ်းစားချက်ပါပြောရရင်တော့ဒါလည်းဖြစ်ပြမှုတွေရှိပါတယ်ဒီအားလည်းဆက်ဆက်ရုံဆက်ကုထက်မက KIO နယ်မြေထဲမှာ၎င်း KNBB နယ်မြေအတွင်းမှာရွာသစ်ဆယ်စီမံကိန်း KNU နယ်မြေမှာတော့ဟတ်ကြီးရေကာတာ SSPP နဲ့ RCSS နယ်မြေမှာမိုင်းတုံဆဲရခိုင်ကမ်းရိုးတန်းကနေတရုတ်နိုင်ငံယူနန်ကိုဖောက်လုပ်ထားတဲ့ရွှေ gas တဘာဝတန်းွေပိုက်လိုင်းကတော့ KIA, TNLA, MNDAA, RCSS နဲ့ပြည်သူ့ဆက်အဖွဲ့တွေလှုပ်ရှားတဲ့နယ်မြေတွေမှာတည်ရှိနေတာဖြစ်တယ်လို့ ENAC ရဲ့အစီရင်ခံစာထဲမှာရေးသားထားပါတယ်။စွန့်အင်ကိစ္စတွေကိုပြည်ထောင်စုငြိမ်းချမ်းရေးညီလာခံမှာဆွေးနွေးတင်ကြောင်းနဲ့ခေါင်းစဉ်အတိအကျချမှတ်ထားခြင်းမရှိတဲ့ဒီစွန့်အင်ကိစ္စကိုမြန်မာနဲ့တဘာဝတရားစတာခေါင်းစဉ်အောက်မှာဆွေးနွေးနိုင်တယ်လို့လည်းENAC တာဝန်ရှိသူတွေကထောက်ပြထားပါတယ်စွန့်အင်နဲ့ငြိမ်းချမ်းရေးပေါ့နော်စွန့်အင်နဲ့ဖို့ဖြိုးရေးနဲ့ဒီငြိမ်းချမ်းရေးနဲ့ဘယ်လိုဆက်ဆက်မှုရှိကြလဲဆိုတော့ဒါပြင်ပြစေချင်တယ်ပေါ့နော်ဒီစွန့်အင် group မှာကျွန်တော်တို့ပါလဲဒီငြိမ်းချမ်းရေးဖြစ်စဉ်မှာ UBD UBC မှာပေါ့ Indiana Peace Conference မှာဒီလိုမျိုးလာကမှာဒီစွန့်အင်နဲ့ပတ်သက်တာကောင်းစင်ပေါ့နော်ဆွေးနွေးဖို့ကတော့အတိအကျတော့မရှိပါဘူးဒါပေမဲ့ကျွန်တော်တို့ထင်တာကတော့ဒီမြေယာနဲ့တဘာဝတရားစရာအောက်မှာဖြစ်နိုင်ပါတယ်။ဒါဘာဖြစ်လဲဆိုတော့စွန့်အင်ကိုကျွန်တော်တို့ပြောတဲ့အခါမှာဒါကတဘာဝတရားစရာနဲ့လည်းဆိုင်တယ်ပြီးတော့မြေယာနဲ့လည်းဆိုင်တယ်။ဒါတက်ကြောက်ပဲကျွန်တော်တို့ကတော့ဒီစွန့်ရဲ့ဒီမြေယာနဲ့တဘာဝတရားစရာဆွေးနွေးတဲ့အခါမှာဒါစွန့်အင်ရဲ့စွန့်အင်ဆိုင်ရာတွေကိုထည့်เป็นสุนุยพูดเลยป่ะเนาะถ้าก็ไม่เลยไม่ช่างเราสุนุยอ่ะมี issue ทุกข์ผิดแต่ตัวเจ้าถ้าก็เราเทนอยู่ UBC UBC มาตาที่ๆ issue นี้โหซินซาพี่แล้วซินซาสุนุยพูดเลยทีโลอณีท้าฤจาพี่ด้วยญิงจันยี้โกอูตีเดเล่นสินเนี่ยซ้วยอินซีมันเกมฤโกตาเยซ้วยฉ่ำอะกองแท้พอติเนะลุโซบาเดอะคูโลမျိုးเมษไลท์เดอะอสีญคันซาเรมาENAC ကမူဝါဒအကြံပြုချက်6ချက်အကြံပြုထားပါတယ်ပထမတစ်ချက်ကတော့ဒီခုနပြောသလိုပဲဒီချိန်ကာလမှာကျွန်တော်တို့နိုင်ငံရေးဆွေးနွေးတဲ့ကာလအမျိုးသားပြန်လဲတည်မြဲရေးတဲ့ကာလဟမ်ရှိနေတဲ့ချိန်မှာဒီလက်နက်ကန်တိပခမဖြစ်ဖို့ကရှောင်ဖို့လိုတယ်ဒါတော့ကြောက်ပဲခုလက်ရှိကြီးမားစီမံကိန်းဒီလက်နက်ကန်ဒီတိပခဖြစ်နိုင်တဲ့စီမံကိန်းတွေပေါ့နော်အဲ့ဒါကကျွန်တော်တို့ရပ်ဆိုင်ထားဖို့လိုတယ်နောက်စီမံကိန်းအစ်စ်တွေမှာအစ်စ်တွေအကယ်၍လောက်ဆောင်တွားမဲ့ဆိုရင်ဒါဒေတာခံပြည်သူလူထုနဲ့တိုင်းတာလဲနဲ့ခိုင်းဖွဲ့တွေကိုဒါကတိုင်းပင်ညှိနှိုင်းပြီးမှဒါလောက်ဆောင်တွားဖို့လိုတယ်ပေါ့နောက်တစ်ခုကအခုလက်ရှိရဲ့စွန့်အင်းရဲ့အုပ်ချုပ်မှုပုံစံကတော့ဒါကခုနကဘူပြုတ်ပေါ့နော်ဘူ centralized ပေါ့
ဖြစ်နေတဲ့အကြောင်းဒါကကျွန်တော်တို့ပြည်နယ်နဲ့တိုင်းတွေကိုအနာလောက်ပိုင်းခွေအနာခွဲဝေပေးပို့လို့တာပေါ့နော်အဲ့ဒါမှဒါဒီပြည်နယ်နဲ့တိုင်းလိုအပ်ချက်တဲ့လိုအပ်ချက်ဒီဒီဆွန်အင်ဖူလုံကြီးအတွက်ပေါ့နော်ဒါတော့သူတို့ကမြန်လင်းမြန်ဆိုတာကွန်ဂျက်စိုက်တက်တာဆိုတာအဲ့ဒါမှဒါသူတို့လောက်ဆောင်သွားနိုင်တယ်ပြီးတော့လဲခုနပြောသလိုပြောသလိုပေါ့သူတို့ရဲ့ data ဖို့ပြည့်ရတဲ့ရောအတွက်ရောသူတို့ရဲ့လောက်ကင်အာဖန်ဒီပေးတော့အတွက်ရောဒါကသူတို့လဲအလောက်ဆောင်သွားနိုင်တာပေါ့အဲ့ဒါအတွက်ကြောက်ပဲဒါကအနာခွဲဝေအပိုင်းပေါ့နော်ချန်ပီယံချက်နံပါတ်နှစ်ကနံပါတ်3ကဒီအကြီးအစားစီမံကိန်းကိုလုပ်မယ်အစားပေါ့နော်မြန်မြန်ဆန်းဆန်းနီးမြန်မြန်ရအောင်ဒီဒါကခုနဆွန်အင်ဖူလုံကြီးမြန်မြန်ဆန်းဆန်းဖြစ်နိုင်အောင်ကကျွန်တော်တို့ကတေးစားနဲ့လက်စားပေါ့နော်အဲ့ဒါအာဟီအီအပြစ်အာဒါတ်အဆေယုံများကိုအာပေးဖို့အဲ့ဒါကကျွန်တော်တို့အကြံပြုထားပါတယ်နောက်ထပ်အကြံပြုထားတဲ့အချက်၃ချက်ကတော့ပြည်ပကိုတင်ပို့မဲ့အစားပြည်တွင်းမှာစွမ်းအင်ဖူလုံရေးကိုဦးစားပေးလှုပ်ဆောင်ရန်ပြည်နယ်နဲ့တိုင်းဒေသကြီးအစိုးရတွေမှာလက်စစ်နဲ့စွမ်းအင်အရင်းမြစ်တွေလက်စစ်တပ်အားနဲ့စွမ်းအင်တွေကိုရှာဖွေခြင်းတူးဖော့ခြင်းတိစောက်ခြင်းထုတ်လွှတ်ခြင်းပို့လွှတ်ခြင်းဖြန့်ဖြူးခြင်းနဲ့လက်လီရောင်းချခြင်းစတဲ့လုပ်ပိုင်ခွင့်တွေရှိတဲ့ကြောင်းနဲ့လက်စစ်နဲ့စွမ်းအင်စီမံကိန်းတွေတိစောက်တဲ့နေရာဒေသတွေကပြည်နယ်နဲ့တိုင်းဒေသကြီးအစိုးရတွေနဲ့စူးကျူးခံစားရတဲ့လူမှုအတိုင်းဝိုင်းတွေအတွက်အစိုးရအဆင့်အလုံးမှာနှိစနစ်ကြတဲ့အကျိုးမြတ်ခွဲဝေခြင်းရန်နေရာတစ်ခုကိုထားရှိသင့်တယ်လို့လည်းအကြံပြုထားပါတယ်။ဆိုတော့ဘာကြောင့်ဒီလိုဖြစ်နေရလဲဆိုတော့ဒါအချက်အုပ်ချုပ်ပုံကဘယ်လိုဖြစ်နေလဲဆိုတာချက်ကြည့်ရအောင်နော်။ဒါကတော့လက်ရှိပေါ့လေလက်ရှိဒါစွမ်းအင်ကြီးဌာနရဲ့ဖွဲ့စည်းပုံပေါ့ဒါကတော့ဒါသူ့ရဲ့ဌာနအောက်မှာရှိတဲ့လက်စစ်တပ်အဖွဲ့ဖြူလက်စစ်တပ်ဖြန့်ဖြူးရေးလုပ်ငန်းတွေပေါ့ဒါကပြည်နယ်အတိုင်းမှာအကုန်လုံးရှိတယ်ပေါ့သူယုံနေဆိုတော့ကျွန်တော်တို့တုံးဆွဲလိုက်တဲ့မိသားခါရယ်အကုန်လုံးဒီဌာနတွေကောက်ပြီးတော့ပြည်နယ်တိုင်းအစိုးရရဲ့ပြန်ကောက်ကိုမသွားပါဘူးပြည်ထောင်စုတိုင်းဆိုပြည်ထောင်စုဟိုအစိုးရရဲ့ပြန်ကောက်ကိုသွားပါလေပေါ့နော်ဆိုတော့ဒါလက်စစ်ကျိုးပိုင်းဆိုင်ရာဟိုအုပ်ချုပ်ကုကဲမှုကလည်းဒါဟိုပြည်ဒါကြတော့ပြည်နယ်တိုင်းအစိုးရမှာဘာမှမရှိပေါ့နော်ရေအားလက်စစ်နဲ့ပဋိပက္ခတွေဟာအတော်လေးကိုဆက်နွယ်နေတာကိုတွေ့ရကြောင်းရေအားလက်စစ်စီမံကိန်းတွေမကပဲတချို့ဖွံ့ဖြိုးရေး project အကြီးစားတွေကလည်းပဋိပက္ခတွေနဲ့ဆက်နွယ်နေတာကိုတွေ့ရတယ်လို့ပညာရှင်တွေကထောက်ပြထားပါတယ်။ဒီအနေအထားတွေမှာလုံးလုံးစဲဖြစ်နေတဲ့အခြေအနေတွေကိုသုံးသပ်ကြည့်ရမှာတော့အုပ်ချုပ်ပိုင်ခွင့်အာဏာအခွန်ကောက်ခံခွင့်အာဏာတရားစီရင်ပြဋ္ဌာန်းခွင့်အာဏာတွေဟာပြည်နယ်နဲ့တိုင်းဒေသကြီးတွေမှာမရှိပဲအလုံးကပြည်ထောင်စုကကင်ထားတာကြောင့်ပဋိပက္ခတွေဆက်ပြီးဖြစ်နေရတာလို့လဲဆိုကြပါတယ်။ဒီပြဿနာတွေကိုဖြေရှင်းရမယ့်အဓိကနည်းလမ်းကတော့အကေ၍ဒါမျိုးဆက်လက် Federal ပြည်ထောင်စုကိုဆက်လက်ကောင်ထဲမပေါ်ဘဲနဲ့ဆက်လက်တွားနိုင်မယ်ဆိုရင်ဒါကကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့နိုင်ငံရဲ့အနာဂတ်ပေါ့နော်။ဒါတာယာလာပါတဲ့အနာဂတ်တော့ဖြစ်လာနိုင်ဖို့အလားအလာနေပါတယ်လို့ဟိုသုံးသပ်မိတယ်ဟိုအဆိုးဆုံးပြောရရင် fair state ပေါ့နော်ဒါလုံးဝဟိုအုပ်ချုပ်ရေးရာများတွေပြက်စီးသွားတဲ့နိုင်ငံအနေအထားမှာရောက်သွားနိုင်တဲ့အနေအထားတွေရှိရပေါ့နော်။နောက်ရခိုင်မှာဆိုမြောက်ပိုင်းမှာဒါ fair state လို့ပြောလို့ရတော့ပြီရခိုင်တစ်ခုလုံးမဟုတ်တော့မှလေဆိုတော့ဒါကြာကြာနဲ့တိုင်းရင်းသားဒေသတွေကဟိုစစ်ထမဖြစ်လို့အခင်ရွေးကရင်တို့ရှမ်းတို့ကချင်းတို့ကထပ်ဖြစ်လိုက်ရင်ကျွန်တော်တို့နိုင်ငံကတွေးဝင်စရာဖြစ်တယ်ပေါ့နော်။အချိန်ထဲမှာပဲဒါဒီမိုဂရဖီရကြည့်မယ်ဆိုရင်ဒီတိုင်းရင်းသားအများစုကဒီပြုတ်ထိုင်းဒီအိန္ဒိယဘက်မှာဘင်္ဂလားဒေ့ရှ်ဘက်မှာဒါဟို transfer တာပေါ့လေဟိုဘက်ဒီဘက်နေထိုင်ကြတဲ့လူတွေများတယ်ပေါ့နော်ဆိုတော့ pressure အများကြီးပေးရင်ဘာတွေဖြစ်လာနိုင်လဲဆိုတော့ပြည်ထောင်စုကြီးကပြိုကွဲကောင်းပြိုကွဲသွားနိုင်တယ်ပေါ့နော်ဒါအနေတော်တော်ကြီးပါလေပေါ့ဒါတစ်ခုသေးတဲ့ဖြေရှင်းနိုင်တဲ့ပြဿနာကတော့ဒါ federal snip ဖြစ်တယ်ပေါ့နော် federal snip ဒါအများဆုံးပေးရမှာလို့ပါဘူးတိုင်းသားတွေကို10နဲ့အနည်း20လောက်ပဲစမ်းတပ်ပြီး federal အုပ်ချုပ်ရေး snip ကိုစပေးကြည့်လိုက်ပါပေါ့နော်အဲ့တော့ဘယ်လိုဖြစ်လာမလဲပေါ့ဒါအလုံးမဖြစ်တော့ပြန်တိမ်ပေးမလို့